မင်္ဂလာပါခင်ဗျာကျွန်တော်လောနီဆန်းနေမှာကျွန်တော်ဆရာမကြီးဂျာနေကျော်မမနေရဲ့သူမဆိုတဲ့စာအုပ်လေးဖတ်ပြတာဒီနေ့အပိုင်း3မှာအခန်း5လှမတထိတ်တလန့်ဖြစ်ဟန်ဖြင့်တတ်တတ်ကို YouTube ပြည့်တဲ့ကြည်လိုက်သည်အိုးတတ်တတ်ကလည်းမဟုတ်တာကြီးဖက်နဲ့ဒီလိုလုပ်ရမှာလဲမဟုတ်တာကြီးဟုတ်အော်ပြောလိုက်လေသည်လှသည်တတ်တတ်ကခရီးရောက်မဆိုင်အလုပ်ရခဲ့ကြောင်းအလုတ်လက်ခံခဲ့ကြောင်းပြောခဲ့စဉ်ကဤအလုတ်မျိုးဟုနည်းနည်းမျှမထင်ချေဒေါက်တာဈေးသွား၍နှစ်ယောက်ထဲရှိမှကြိတ်ပြီးအလုတ်အကြောင်းကိုရှင်းလင်းပြောပြရာတွင်မယုံကြည်နိုင်အောင်အံ့အားသင့်သွားကအော်လိုက်မိသည်တသက်မှပြောပြီးတုံနီဘာဝေလုံရက်လှကိုစိုက်ကြည့်နေသည်အစီကအလုတ်ကြီးတသက်ရဲ့ဖြစ်မှဖြစ်ရလေတသက်ကအေးဆက်ဆက်အမူအရာဖြင့်ငြိမ်သက်နေသည်ပြောပါအောင်တသက်ရဲ့အစီကံအလုပ်ပဲမဟုတ်လားတတကမလှုပ်၍အတင်းမရမကမပြောပြောအောင်လှုပ်မေးနေပြန်သည်လှ၏အတံမှာငိုတံပါနေသည်အစီကံအလုပ်မဟုတ်ပါဘူးဆိုတာကိုလှကအစီကံအလုပ်ကြီးဆိုတော့တတဘယ်လိုလုပ်ပြောတော့မလဲကြားစားကတတလည်းဒီလိုပဲမှတ်တယ်နောက်ရိုစီကရေးရေးလေးလေးပြောပြတော့မှအိမ်မှာအစီကံတွေလိုသလောက်ထားပေးမယ်တဲ့တအိမ်လုံးကိုစီကံတကျအုတ်ချုပ်စီမံခန့်ခွဲပေးဖို့ပါသာအစီကံအလုပ်လားလှရဲ့ဘလို့အုတ်ချုပ်စီမံခန့်ခွဲရမှာလဲဘလို့အလုပ်လဲတတ်တတ်ရဲ့ဒါကတော့လှရဲ့မိမတယောက်အလုပ်မှုမခတ်ပါဘူးတအိမ်လုံးရှိပစ္စည်းနဲ့အိမ်နဲ့ပတ်သက်တဲ့သုံးငွေကိုတတ်တတ်ထိန်းပေးရမှာပဲအစီကံအလုပ်သမားတွေကိုစနစ်တကျခိုင်းတတ်ဖို့စနစ်ပေးတတ်ဖို့လည်းလိုတယ်လှရဲ့အိမ်ရှိကအစနောက်ဖေးအထိအစစအရာရာသူ့နေရာနဲ့သူစီကံတကျနေရာတကျတတ်တတ်ရဲ့အကုန်ဖြစ်နေရမယ်တန်တန်ရှင်းရှင်းရှိနေရမယ်။တအိမ်လုံးပြောင်လဲနေရမယ်ကွယ်။အိမ်ရှင်တို့ရဲ့စိတ်ချမ်းသာရေးကိုချမ်းသာရေးဆိုပါတော့ကွယ်။အနည်းအထိုင်အစားအသောက်ချမ်းသာအောင်ကောင်းအောင်အစစအစင်တဲ့ကြီးဖြစ်နေအောင်တသက်တက်နိုင်တဲ့လောက်ဆောင်ရွက်စီမံလုပ်ကင်ပေးရလိမ့်မယ်။နောက်ပြီးသုံးွေမှလည်းစည်ရင်နဲ့အင်းနဲ့ဂုံတဲ့နာကိုဂုံလိုက်ဖို့မဂုံတဲ့နာကိုမဂုံဖို့တစ်ခုစီလျှောက်ပြောရရင်တော့အိမ်ဘာရီကကိစ္စတွေမဂုံနိုင်ဘူးပေါ့။လုတ်တဲ့အခါကြတော့မှမျက်စိနဲ့မြင်ပြီးခေါင်းနဲ့စိတ်ကူးပြီးပါးစပ်နဲ့ခိုင်းပြီးကြောက်နာအောင်လှုပ်သွားရမှာတတ်တတ်ရှင်းပြောပြစဉ်လှမငေး၍နားထောင်နေသည်တတ်တတ်အဖို့ဒီလိုမျိုးနိုင်နိုင်နင်းနင်းလှုပ်နိုင်မှန်းကိုယုံကြည်လာသည်မိဘများရှိစဉ်ကလှတို့အိမ်နဲ့တတ်တတ်တို့အိမ်မှာအနည်းထိုင်ချင်းမတူကြွားချားကြသည်ဘယ်တော့မှဆိုလှတို့အိမ်၌ဖုန်နှင့်အမိုက်နှင့်ညစ်ပေရှုပ်ထွေးလျက်နေသည်ပစ္စည်းအတုံးဆောင်လဲရှင်းရှင်းလင်းလင်းတတ်တတ်ရဲ့ရဲ့မရှိကြ။ကင်တိနေရာချတောင်ထိုးမြောက်ထိုးနဲ့ဗရဘွားနေခဲ့ကြသည်။ရှုပ်ပွေညက်ပတ်လှပါလားဟုဘသူမျက်စိမှလဲအနှောက်အယှက်မဖြစ်။မျက်စိအသားကြကဗယံဗရာချီနေတက်ထိုင်တက်ကြသည်။တတ်တတ်တို့အိမ်၌နေ့စဉ်နေ့တိုင်းအိမ်ရှိနောက်ဖေးတအိမ်လုံးကျန်းတိုက်ဆေးကြောလျက်သူ့နေရာနဲ့သူတက်ရက်တန်ရှင်းနေသည်။တတ်တတ်အိမ်မိခင်မှာစီကန်းအလွန်ကြီးသည်။တတမှာပစ္စည်းချမ်းသာကြွယ်ဝတော့လေပေါ်ကြော့မနေကြရချေကြောင်တက်ချိန်မှတပါအိမ်အလုံးနဲ့လက်နဲ့မပြတ်အောင်လုပ်နေရသည်အိမ်သိမ့်တက်သည်ကြကြနာနာချက်တက်ပြုတ်တက်သည်အိမ်အလုံးကိုအလွန်ဝါဒနာပါကစိတ်ဝင်စားသူဖြစ်သည်တတကလှရုပ်အိမ်သို့ကူးသွားလျင်လေနာချောင်းသားရှိပေရည်ညစ်ပတ်နေသောတောကအိမ်ကြီးတအိမ်ထဲရောက်သွားရသလိုမှတ်ထင်မိသည်လှကတတတို့အိမ်ဘက်သို့ကူးလာလျင်မျက်နှာဖြူအိမ်လိုလိုဘိုးအိမ်တအိမ်လိုလိုထင်ရောင်မြင်ရောင်ရှိအောင်မှတ်ထင်ရသည်လှတို့မိဘများကလေကြီးထိုးယိုယိုခင့်မျက်စိမရှိတူဦးရီသောသမီးကိုမအေးကလည်းမတင်ပြတတ်မအေးကိုယ်တိုင်ကလည်းအိမ်ကိုတနေရန်တန့်နေရန်ပြင်းလေသည်ဂျပန်ပြည်မှာအိမ်ရှင်မအတက်တန်ချောင်းရှိတယ်လှရဲ့ဗမာပြည်မှာသာမရှိတာနိုင်ငံတစ်နိုင်ငံမှာယောက်ျားတွေအရေးပါတယ်လို့မိန်းမတွေလည်းအရေးကြီးတာပဲအိမ်တအိမ်မှာမိန်းမနေရာကျမှဒီအိမ်နေရာကြတော့မှာအိမ်ပေါင်းစုဝေးထားတဲ့ရွာလဲဒီလိုပေါ့ရွာပေါင်းစုဝေးထားတဲ့မြို့လဲဒီလိုပေါ့မြို့ရွာနိုင်ငံကိုအုပ်ချုပ်နေတဲ့ယောက်ျားတွေဟာအိမ်ကိုအုပ်ချုပ်နိုင်တဲ့မိန်းမကောင်းကောင်းနဲ့မှဖြစ်တာမိန်းမညံ့ညံ့နဲ့ပြစ်စလက်ခတ်ဗယံပရာအိမ်နဲ့နေသားကြနေရင်နေတတ်နေရင်နိုင်ငံအုပ်ချုပ်နေတဲ့အခါမှာသူတို့စနစ်ကြီးကြီးလုပ်တတ်ပါအောင်မလားသူတို့ကိုယ်၌ကိုယ်ကနေသားကြနေပြီအခုကြည့်ဝင်ကြီးလုပ်ပြီးအိမ်နဲ့မတူလို့စိတ်ညစ်နေရပြီဒီဝင်ကြီးကဖြစ်တယ်လို့မနေတတ်တဲ့ဝင်ကြီးမို့ပဲအိမ်တိုင်းမှာမိမအရေးပါတယ်ဆိုတာသူသိတယ်လေတတမှာမိမဘဝကိုလူလောက၌အရေးကြီးသည့်အစိတ်အပိုင်းတည့်ရထားလျက်
ပိုင်နိုင်စွာယုံကြည်စွာပြောပြနေသည်မိမသားဟာမိမပီတာမပါကလားဟုလဲဘဝကိုကြည်ကြည်လင်လင်ပိုင်းချ၍မြင်ထားသူဖြစ်သည်မိမသားများ၏ဂုံရီကိုနှစ်လိုမျက်နှာမိသည်တိမ်မွေသောသဘောကျင်နာတနာတတ်သောစိတ်တို့နှင့်ချစ်ချင်းမြတ်တာကြီးမားနိုင်ပါပြီကချမ်းသာဒုက္ခရောက်အောင်တန်နိုင်ရှာကြသောလူတတ်တော်အပေါင်းတို့၏မိခင်တွေပါကလားဟုကိုဘဝကိုလေးစားမြတ်လို့သူလည်းဖြစ်သည် တွေ့မှာယောက်ျားတွေကြီးပဲလားလှကစိတ်ပူတယ်လို့ပြောလိုက်သည်အင်းယောက်ျားတွေကြီးပဲမိမဆိုလို့တရားဥပမာမရှိဘူးတဲ့ဖြစ်မလားတတ်တတ်ရေမဟုတ်တာကြီးဖြစ်တယ်လှမတတ်တတ်ကိုမချစ်မရဲကြည့်လျက်ဘာလို့ဖြစ်တာလဲလှကိုပြောစမ်းမအောင်ဟုတ်ဆိုလိုက်သည်ကိုဖြစ်ချင်တဲ့နီးကိုဖြစ်အောင်လုပ်ယူရင်ဖြစ်တာပေါ့စီးဆိုတာလှတိတယ်မဟုတ်လားဘောင်းခတ်ပြီးစီးသားထားရမှာပေါ့ ကိုလဲကိုစီးကမကြော်နဲ့သူတို့လဲကိုစီးတဲ့လာမကြော်စေနဲ့ဒါဖြစ်တာပေါ့သူတို့ကစီးကြော်လာရင်မဆက်ဆံရုံပဲအလောက်ကထွက်ရုံပဲသွေးမတော်သားမတော်ယောက်ျားတွေနဲ့တမိုးတဲ့အိမ်ထဲနေရမှာများကြောက်ပါရဲ့တတ်တတ်ရဲ့လာမကိုကလေးကိုဆက်ဆက်တုံလျက်ပခုံးတုံရွေပြောလိုက်သည်ကြောက်မယ်ဆိုလဲကြောက်စရာပေါ့လာရဲ့နှုတ်ဘာဖြစ်လို့တတ်တတ်မကြောက်တာလဲတတ်တတ်မှမကြောက်ပဲ ဖာဖြစ်လို့မချောက်တာလဲအော်မချောက်စရာလဲတစ်ဖက်ကရှိလို့မချောက်တာပေါ့လှရဲ့အားလုံးလူရိုင်းတွေကြီးပဲလားလှရဲ့လူရင်ကြီးတွေရောမရှိနိုင်ဘူးတဲ့လားကဲအဲ့ဒီလူရင်ကြီးတွေကပဲမရင်ကြီးလာဘူးဆိုရင်ကောမရင်မကြီးဖြစ်မလာအောင်စီယိုးလုံလုံကလေးကာထားရမှာပေါ့လူပေါ်မှာလဲတည်တယ်လှရဲ့နောက်ပြီးမိမဆိုရင်ဖြက်စည်းလိုက်မယ်စော်ကားလိုက်မယ်အဲ့ဒါလိုလူကြီးပဲလို့လူတိုင်းလည်းမမှတ်ပါနဲ့ အစားအစာရှိတယ်တတ်တတ်သူတို့နဲ့တွေ့ရင်သူတို့ဘယ်အစားဆိုတာချက်ချင်းသိမှာပေါ့အကဲခတ်နိုင်မှာပေါ့လှတော့ယောက်ျားဆိုရင်မုန်းတာပဲကြောက်တာပဲအေးမိမဆိုရင်ကြောက်တဲ့ယောက်ျားတွေမုန်းတဲ့ယောက်ျားတွေလည်းပြည့်လို့လှတော့မုန်းတာကသူတို့ကိုကြောက်ပြီးမုန်းတာသူတို့မုန်းတာကလှတော့ကိုနှိမ်ချပြီးမုန်းတာမိမဆိုရင်ခွေးထိလောက်မှမမြတ်ဘူးတဲ့ရွှန်းသားမုန်းတာတွေမကပါဘူးတတ်တတ်ရဲ့မိမဆိုရင်
ဒီအဆွဲလန်းကိုပြောက်အောင်ဖြောင်းရမယ်မိမတွေဟာလောကကြီးရဲ့မိခင်တွေဆိုတာအမျက်တနှိုးထားရမှန်းတိလာအောင်လုပ်ပြရမှာပေါ့တတ်တတ်ယောက်ျားတွေကိုမမုန်းဘူးလားမမုန်းဘူးပါဘူးကဲသူတို့ကိုလက်နဲ့စိတ်ရောတခါမှမဖြစ်ဘူးလားဖြစ်တာပေါ့လှရဲ့ရိုစီပြောခါစားကတတ်တတ်အတူတူနေရမှာလန့်သွားသလိုပဲရိုစီကလူတွေပဲလို့ကရင်ပြောပြောတော့မှတတ်တဖြင့်အထိပယ်တော်တော်ကိုပေါက်သွားပြီးမလန့်တော့တယ်တတ်တကိုအဲ့ဒီအိမ်မှာအတိတွေကတွေ့မြင်သွားရင်ဘယ်နဲ့လုပ်ပါမလဲတတ်တရဲ့တတ်တမှာစဉ်းစားနေလေရန်ကုန်ကလေးကစဉ်းစားခဲ့သည်စစ်မြစ်ဖြောက်ပြီးလူမမတ်မိအောင်ဘလို့ရုပ်ပြောင်းရပါမလဲရုပ်ဖြောင်းရမလဲဟုအချိန်ရှိသ၍စဉ်းစားနေခဲ့သည်လှမီးတော့လဲစဉ်းစားကြည့်ပြန်သည်စဉ်းစားရင်မှဖြက်ခနဲအကြံတစ်ခုခေါင်းထဲသို့ရောက်လာသည်တတ်တတ်သည်အာရစွာပြုံးလိုက်သည်အတိတ်တွေ့သွားရင်ပြောပါဦးလှကဆင့်လိုက်ပြန်သည်တတ်တတ်မေရီလို့နာမည်ပြောင်းထားခဲ့ပြီအလုပ်ဝင်တော့တတ်တတ်အလုပ်ချိန်မှာအဝတ်တစ်မျိုးဝတ်ဖို့အကြံရတယ်ဘယ်လိုလဲခေါင်းမှာစစ်စတာရူစီခေါင်းအုပ်လိုမျိုးပေါ့ဒါပေမဲ့ဒါကတစ်မျိုးစေးယုံစတိုင်မျိုးမဟုတ်ဘူးအင်္ဂလိပ်မဂ္ဂဇင်းတွေမှာအိမ်လုတ်လုတ်ကြတဲ့အခါခေါင်းကိုအဝတ်ဖြူနဲ့ပတ်ပြီးခါမှလည်းအဝတ်ဖြူစရှေ့ကတဝက်ချထားတယ်မဟုတ်လားအဲ့ဒီစတိုင်မျိုးကိုနဲ့ကြည့်ကောင်းအတုခိုးပြီးအသွင်တစ်မျိုးပြောင်းလုံမှဖြစ်မယ်ချမ်းချမ်းဖန်ဖန်တတ်တတ်ပဲစိတ်ကူးရတယ်ဟုတ်လှကနားထောင်ရင်းမှတတ်တတ်ကိုအသာတွန်း၍ပြောလိုက်သည်တတ်တတ်ကပြုံးနေလေသည်ထားဖြင့် sister ရေဝတ်တယ်လို့လုံကြီးတယောက်နဲ့ဝတ်ပါအောင်လားဟုတ်လှကငုံငော့ကလေးပြောလေသည်တတ်တတ်သည်လှကိုငငယ်ကလေးကြည့်နေစဲမှပြုံးလိုက်သည်ဟန်လိုက်လေလှရဲ့ဟုတ်တယ်ဟန်နေလုံကြီးအစိမ်းရောင်ဖြစ်ဖြစ်အနီရောင်ဖြစ်ဖြစ်အလုတ်ချိန်မှာအဲ့ဒီပုံစံအတိုင်းနေ့စဉ်ဓာချီးဝေးရမယ်ကဲဒီအတိုင်းရုပ်ဖြောင်းလိုက်ရင်တတ်တတ်ကိုဘသူကတတ်တတ်ပဲလို့ထင်ကြအောင်မလဲတတ်တတ်မှာသူ့စိတ်ကူးနှင်းသူသဘောကျချင်တဲ့လျက်မချိုမချင်မျက်နှာပေးဖြင့်ခေါင်းကိုတငိမ့်ငိမ့်လှုပ်၍နေသည်
လာမှာတတ်တတ်ပြောင်းနောက်နေတာများလားတကယ်များလားဟုတန်တရားဖြစ်လာသည်တတ်တတ်တကယ်ဝတ်မယ်လားအော်ကြက်ပါပြီတကယ်ပေါ်လာရဲ့အလိုလေးလှလိုက်ကြည့်ကြလိုက်တာတတ်တတ်ဒီမျက်နှာပိုးတက်လျက်အိုးလှလာလို့ဘယ်ဖြစ်မလဲတတ်တတ်စီကိုလှမလာရဘူးလှအကြောင်းရှိလို့လာရင်ရိုစီစီကိုသွားပါရိုစီကတဆင့်တတ်တတ်ကိုအကြောင်းကြားလိမ့်မယ်လာလို့တော့မဖြစ်ဘူးတတကခက်တီတီကြီးပြန်ပြောလိုက်သည်လှမတတဒီလို့ကိုတကယ်လုတော့မှာပါလားဟုသောယုံကြည်မှုဖြင့်ရှင်သေး၌တမျိုးတမျိုးကြီးဖြစ်သွားသည်လှစိတ်မကောင်းလိုက်တာတတရဲ့တတမှာမျက်နှာညှိုးသွားသည်တတမှာအယုတ်ကလေးအတွက်ရှင်သေးတွင်တလှိုက်လိုက်မချစ်တင်ခဲ့ဖြစ်နေရသည်ကို၎င်းဖခင်ဤမျက်နှာကိုမျက်စိထဲတွင်တရေးရေးမြင်ရောက်နေရသည့်အဖြစ်ကို၎င်းပြေပြောက်တတ်တာစေရန်မှာဒီတောင်းရုပ်ကလေးကိုမြဲမြဲရွေးနိုင်မှဖြစ်မည်ဖြစ်၍မလွဲမရှောင်သာ၍လူနှင့်ရင်းကရွေးယူရမည်ဖြစ်ကြောင့်သူများအိမ်သွားအလုပ်လုပ်ရမည်မိမိအဖြစ်သည်အိမ်မက်ဆိုးဆိုးကြီးနှင့်တူနေပါကလားဟုတွေးတောအောင်မိမိသည်ထီးပြင်ပါရောအလုပ်မရနိုင်ဘူးလားတတ်တတ်ရဲ့တတ်တတ်မှာဤမေးခွန်းကိုနှုတ်ဖြင့်မဖြေချင်လှပေအကယ်၍များခြေထောက်တွေကစကားပြောတတ်ကြမည်ဆိုလျင်ဒီအဖြေကိုသူတို့နှင့်လွှဲလိုက်ခြင်းသည်ရှာလာတော့နေရအနှံ့အပြားပဲခြေကိုတိုးနေတာပဲမရလို့ပေါ့တတ်တတ်မသွားခင်ကပြောသွားတဲ့ငွေလိုချင်တဲ့ဆန္ဒတော့ပြည်လာပါရဲ့ဒါပေမဲ့လှသည်စကားကိုမဆက်ဖဲနေ၏မဆက်နိုင်ခြင်းမှာငါအပြစ်ကြောင့်ဟုတည်တော်အတိကမဆက်နိုင်အောင်ရင်သေးစို့သွားသည်တတ်တတ်ကဘလောက်ကြာမှာလဲလက်ထဲမှာငွေနှစ်ဒီနေ့ပြည့်ရင်ဒီနေ့အလုတ်ကထွက်မှာပဲလှမျက်နာပေါ်၌မျက်ရည်များပေါက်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 ကျလာသည်ထို့နောက်ရှိုက်ကြီးတင်ငင်ဖြင့်ရှိုက်ခါရှိုက်ခါငိုရင်းပြောနေသောစကားသံများမှာလေးတဆက်ထဲမဟုတ်ဘဲပြက်တောင်းပြက်တောင်းကြားနေရသည်လှလေရွေးပြရစေလှတလားတရားစုမယ်လှမစားဘူးတသက်မြန်မြန်ဒီအလုကထွက်နိုင်အောင်တလားတရားထဲမယ်တတသည်လှကိုတနား၍ချက်ချင်းပင်သဘောတူလိုက်သည်ငွေဖြောက်ခဲ့သူမှာလှဖြစ်၍တဖက်ကလှစိတ်ချမ်းသာဖို့ရန်လဲအလိုရှိလေသည်ထဲ့လေကဲတလားတရားစုတတအဖိုးကအစားအသောက်အတွက်တပြားမှမကုန်ဘူးလှကတလား90နဲ့တိတ်များဆင်းရဲသွားမလားလို့ပူပင်ရမှာတခုပဲဒါပေမဲ့စုစုတရားစုဒီတော့တတတစ်နှစ်တောင်ကြာမှာမဟုတ်ဘူးမြ мян ငွေပြည့်ရင်မြ мян ထွက်ရတာပေါ့နော်လှလှဤအဆက်မပြတ်ရှိုက်တန်သည်ခန္ဓာယာရတကဲ့သို့ဆဲသွားလေလျက်တတဤဖိုလှန့်လျက်ရှိသောယင်သည်နှိမ့်ချီမြင့်ချီဖြစ်လျက်ရှိနေသည်အခန်း6တတသည်ပုဂိုး၌၅ရက်နေခဲ့ပြီးနောက်ရန်ကုန်သို့ပြန်လာခဲ့သည်တတအိမ်ထဲသို့ဝင်လာလာချင်းရိုစီကစီးပြော့လိုက်သည်တော်ပါသေးရဲ့တတရဲ့ကြိုပြန်လာပြီလို့ပဲဒီမှာစစ်စတာရိုစီကိစ္စများနေတယ်ဘာဖြစ်လို့လဲရိုစီတတ်တပ်ပြန်ပြီးနောက်တနေ့ပဲဝင်ကြီးလဲစေးယုံကဆင်းသွားတယ်ကွအရေးကြီးတဲ့အလုပ်တွေပေါ်လာလို့တဲ့အဲဆင်းသွားပြီးနောက်တနေ့ရိုစီစီကိုမေရီလွှတ်ဖို့ယုံကတယ်လီဖုန်းဆက်တာပဲရိုစီကဝင်ကြီးစေးယုံကတပတ်ကြာမှဆင်းမယ်ဆိုလို့သူတော့ခဏပြန်သွားတယ်တပတ်ကြာရင်လာမယ်လွှတ်လိုက်မယ်လို့ပြောလိုက်ရတယ်တတ်တပ်ကပြုံးလျက်ဘယ်တော့လဲလို့ကောစစ်တယ်မဟုတ်လားဟုဆိုလိုက်ပြီးအေးမေးတယ်ရိုစီလေးပကိုးလို့ပြောတော့မလို့နောက်မှသတိရပြီးတញ្ញံကြောက်တန်းလို့ပြောလိုက်ရတယ်။တော်သေးတာပေါ့။တတတ်သည်တရေတစ်တာကိုအခန်းထဲသို့ဆွဲသွင်းသွားပြီးရိုစီကနောက်မှထက်ချက်လိုက်ဝင်လာသည်။တတတ်ဒီညနေသွားကွယ်။ဟုတ်ရိုစီကပြောလိုက်သည်။တတတ်သည်တစ်တာကိုချလျက်ဒီညနေမသွားဘူး။တပတ်ဆိုတာတပတ်ပဲပေါ့။တတတ်တပတ်ပြည့်တဲ့နေ့ညနေမှသွားမယ်။သူကမြင်မြန်လာစေချင်နေတာ။အိုးနှစ်ရက်ပဲရှိတော့တာဟုတ်တတကညီပြောပြောလိုက်သည်တတမှာနှစ်ရက်အတွင်းလိုအပ်သည့်အရာများကိုဝယ်ချမ်းစီစဉ်၍နေ၏လက်ထဲကစင်မီလက်စွပ်ကလေးနှင့်ပရင်းကျဲစည်းမှရွှေကွင်းကလေးကိုရောင်းလိုက်ကလုံကြီးအစိမ်းပြောင်သုံးတဲ့နှင့်ခေါင်းပတ်ရံပိတ်နှင့်စာများရှာဝယ်လိုက်သည်ခေါင်းပတ်ရံအဝတ်ကိုရိုစီနှင့်နှစ်ယောက်စိတ်ကူးထွန်ကြလျက်ရိုစီကိုယ်တိုင်လှပစွာချုပ်ပေးလိုက်သည်ပိုးထမိန်အစိမ်းတစ်ထည်လည်းမျှလိုက်သည်
ဒီဂရီမရှိသောမျက်မှန်တစ်လက်ကိုလည်းရိုဇီကပင်ဝယ်၍လက်ဆောင်ပေးလိုက်သည်တပတ်စီသည့်နေ့၌ရိုဇီကဝင်ကြီးထံသို့မေရီညံ့နေလာလိမ့်မည်အကြောင်းတယ်လီဖုန်းဖြင့်အကြောင်းကြားလိုက်သည်တသက်သည်ညံ့နေဘက်တွင်ရိုဇီပေးလိုက်သည့်လိပ်စာအတိုင်းမြင်းလဲနှင့်ရွှေတောင်ကြားလမ်းသို့ထွက်လာခဲ့သည်ရွှေတောင်ကြားလမ်းမှာမြို့ရဲနှင့်မတူတစ်ပင်ကြီးများအုပ်ဝေကအရိပ်အဝါသကောင်းလျက်တိတ်ဆိတ်ငြိမ်သက်နေသည်လှပခန်းသားစွာဆောက်လုပ်ထားသောအင်္ဂလိပ်အိမ်ကြီးများမှာကျေဝန်းသောပန်းချံကြီးတွေထဲတွင်ရှိကြသည်အင်္ဂလိပ်များပြေး၍ဗမာတပ်မတော်ကအိမ်များကိုသိမ်းကာဂျပန်ခေတ်ဝင်ကြီးများစစ်ဗိုလ်များနေထိုင်ရာရပ်ကွက်ကြီးတစ်ခုတည်ကြားဖြစ်နေသည်ရေကန်ကြီးတကန်တဲ၌ဂျာပန်ဂျာပွင့်များဖုံးအုပ်လျက်ရှိကာကန်ထဲမှာရေပင်မမြင်ရချေကုတ်ကိုရွက်များကပိုက်ကွန်ကြီးဖြင့်အုံမိုးဖြန့်ထားသကဲ့သို့လက်နှစ်ဖက်ရှက်အုပ်ဝေနေကနေပြောက်ပင်မထိုးတာတော့ချေမြင်းလဲလေးမှာခြူသံတညံညံနှင့်ခတ်မှန်မှန်ပြေးဆွဲနေသည်တတတ်သည်မြင်းလဲအဖေမှဂိုင်းကိုကင်လျက်ကိုကိုကုန်းကခြံနံပါတ်တွေကိုကြည့်ရှာလိုက်လာသည်ရတော့ရှင်ရတော့အထဲမဝင်ရဘူးလားမြင်းလဲသမားကခေါင်းကိုတမင်လဲပြန်လှဲ့မေးလိုက်ကမြင်းဆက်ကိုတုံဆွဲလိုက်သည်ရှင်ဒီကစောင့်နေပါကျမပြန်ခဲ့မယ်တတတ်သည်မြင်းလဲပေါ်မှဆင်းကခြံဝန်းထဲသို့ဝင်လာခဲ့သည်ခြံထဲရှိဆင်ဝင်နှစ်ထပ်တိုင်မှာခြံဝန်းနှင့်အလံဝေးဝေးစောက်ထားသည်အိမ်နှင့်မျက်နှာစာတွင်ညက်ခင်းကြီးရှိ၏ပြုပြင်မောမှန်ခြင်းရေလောင်းခြင်းရှိပုံမရအချို့နေရာများတွင်ကွက်ဝါနေကအချို့နေရာ၌မျက်နှုလေးများမှခြောက်သေးနေကြသည်ပန်းပင်များလည်းဟုတ်တိပတ်တိမရှိခြံထောင်းရှိစိမ်ပန်းပင်အလှဆိုင်ထပင်အုံးပင်တရက်ပင်မယန်းပင်အစရှိသည့်အပင်ကြီးများသာမသေးဘဲရှင်နေကြသည်ပန်းအိုဟောင်းလောင်းများကိုအိမ်ဝအနီးနား၌တွေ့ရ၏လဲသည့်အိုးကလဲကကွဲနေသည့်အိုးကကွဲလျက်ဖယုဖယဲဖြစ်နေကြသည်တသက်မှာခြံကိုကြည့်လျက်မာလီမထားမှန်းသိလိုက်သည်အိမ်ဝ၌တိတ်ဆိတ်နေလေ၏အထဲတွင်လူမှရှိရလားဟုထင်ရသည်အိမ်ဝတကားကြီးလဲပွင့်နေသည်တသက်သည်အိမ်ဝ၌ရက်ကအထဲသို့ကဲကြည့်လိုက်သည်တသက်ရက်နေသည့်နေရာမှတစ်ဖက်ရှိလက်ဝဲဘက်အခန်းမကြီးကအကန်းဆောင်ဖြစ်လျက်တစ်ဖက်ရှိညာဘက်အခန်းမကြီးကထမင်းစားခန်းဖြစ်သည်အိမ်ပေါ်တက်သည့်လေကားတစ်စစ်ချိုးမှာတသက်ရက်နေသည့်မျက်နှာမူရာတဲ့တဲ့၌ရှိသည်တသက်သည်အိမ်ထဲသို့လှမ်းမဝင်ဘဲအကန်းဆောင်ဘက်သို့ခေါင်းကဲ၍လှမ်းကြည့်လိုက်ရာအံ့အားတင်သွားသည်အိမ်ကမ်းမှာအမြင်မတော်စင်တော်နှင့်ခလောက်ကဲ့သို့အမြင်မတော်အောင်ဖြစ်နေသည်လှပသောအစိမ်းနှင့်အဖြူခက်အဝတ်ဖုံးဆိုဖာကြီးများ၏ခေါင်းမိနေရာတွင်စီချေးများကွက်မဲနေပုံမှာအကွက်လိုက်ထင်းထင်းညင်ညစ်ကြီးဖြစ်သည်ဆိုဖာပေါ်တွင်ပေရည်သည့်ခြေထောက်တွေကိုတင်၍များပင်ထိုင်ကြသလားစောင့်ကြောက်များပင်တက်ထိုင်ကြသလားမသိခြေရာကွက်များဖြင့်မဲညင်နေ၏နှစ်ယောက်ထိုင်ဆိုဖာကလထိုင်ကြီး၏ဖင်ထိုင်နေရာမှာအောက်သို့ခွက်လျက်ကျန်းနှင့်ထီလူနီးကျွံကြနေကာအောက်တွင်ပေါက်ပြဲလျက်အုံးစံများပြူထွက်နေကြသည်အေကန်အလယ်တွင်ရှိသောဇပွဲနှိမ်ပေါ်၌ဆေးလိပ်ခွက်မှပြာများရှန်ကြလျက်ဆေးပြင်းလိပ်ဆေးလိပ်တူပေါင်းများစွာခုံပေါ်၌လိမ့်ချနေကြသည်ကျမ်းပေါ်၌ခင်းထားသောကော်စောမှအစင်းအယောင်မပေါ်ဖုံနှင့်သဲနှင့်နင်းကျင်တိုင်းနင်းထား၍ယွန်စရာကောင်းအောင်ညစ်မဲလှသည်အေကန်ထိတ်စန္ဒယာတစ်ချမ်းကိုလှမ်းမြင်ရသည်စန္ဒယာမှာအဖုံးလှက်ထားသည်လေတက်၍လွင့်လာသောတည့်ရွက်ခြောက်ဝါများမှစန္ဒယာခလုတ်ပေါ်တွင်ရှက်တိုက်ပြေးလွှားလျက်ရှိနေကြသည်ကော်ဇောဘေးရှိတစ်သားခွက်တုံးခင်းထားသည့်ကြံခင်းမှာလက်တလုံးလောက်ကြီးတင်လျက်အကွက်အစစ်ထုံးကလေးတွေကိုပင်ကြည့်နိုင်မှမြင်ရတော့သည်တတ်တမှာမျက်နှာဖြူများနေစဉ်ကဖိတ်ဖိတ်တောင့်နေမြစ်ကြံခင်းကိုပြေးမြင်အောင်လိုက်မိသည်တက္ကသိုလ်တွင်တတ်တတ်နေစဉ်ကပထမနှစ်၌အဆောင်အခန်းမရ၍တတ်တတ်ဤဦးလေးတော်ဝက်လုံတော်ရတဦးကစီစဉ်ပေးသည့်အတိုင်းမျက်နှာဖြူမှအင်္ဂလိပ်စာပြကတိကဆရာမအပြူကြီးအိမ်တွင်နေခဲ့ရသူဖြစ်သည်မျက်နှာဖြူတို့၏အနေထိုင်ဓလေ့စည်းကမ်းကိုကောင်းစွာတက်သည့်နားလည်ကျွမ်းကျင်ခဲ့သည်ဤအိမ်ကြီး၏အတွင်း၌မြေမြပင်ပုံပန်းပြက်လျက်ပစ္စလက်ခတ်ဖြစ်နေကြစေကမူအနောက်တန်း၏အငွေ့သက်မှာမကုံသေးဘဲရှိ၍တတ်တတ်ဤမျက်စီထဲ၌မျက်နှာဖြူတွင်နေစဉ်ကရှိမည့်ပုံတံကိုတတ်တတ်ရရမြင်လျက်သားဖြစ်နေသည်တစ်ဖက်သမင်းစားကမ်းထဲ၌တာနာသောဇပွဲခုံကြီးနှင့်ပကံတင်စင်ပကံထဲ့ပြီးတို့ရေခဲတစ်တာကလထိုင်များစသည်တို့ကမွဲ66နှင့်ဖုံအလင်းလင်းတက်ခါကျုပ်တို့အဖိုးတန်ပစ္စည်းတွေပါသူတို့မတုံးတက်လို့ညစ်ပတ်နေတာပါဗျာဟု
တတကိုစီး၍အစီရင်ခံနေကြတဲ့ကဲ့သို့ပင်ထင်ရလေသည်တတမှာအင်ကြီးနှင့်ပစ္စည်းတွေကိုမှအာမနာကြပါကလားဟုစိတ်ထဲကရေရွတ်လိုက်စဉ်လှေကားမှလူစင်းတန်ကြားလိုက်၍ကိုကိုတဲ့တဲ့ဆန့်ဆန့်ပြင်ရက်လိုက်သည်ခြေလုံးကြီးအကွက်နှင့်ဓမောက်ဖက်နှင့်စီးထားသောဒူပန်းကိုအရင်မြင်လိုက်ရ၏လှေကားအလဲတွင်လူလုံးပေါ်လာလေသည်ရိုစီပြောပြသည့်အင်ကယုံနှင့်ဆင်၍ဝင်ကြီးပဲဟုထင်လိုက်သည်ဦးမင်းဟန်သည်စွတ်ကျေကုတ်ပြဲနှင့်စာအုပ်ကိုဂျိုင်းကြားညက်ကဆင်းလာလျက်မေရီအားအံ့အားသင့်သလိုဖြစ်သွားသည်မိမိတွေ့ရသောမိမပြိုမှာအသားဖြူဖြူချောမောလှပလျက်မျက်နှာပုံပန်းကြည့်ရသည်မှာတိတ်ခါအလွန်ရှိကတည်နေသည်ဘာကိစ္စရှိပါသလဲတတ်တအားလှမ်းမေးရင်းလှေကားချေရင်း၌ရက်လိုက်သည်ဝင်းကြီးဦးမင်းဟန်ကိုတွေ့ချင်လို့ပါကျွန်တော်ပါပဲကျမမေရီပါအလုံးအတွက်လာပါတယ်။ဩ။ဦးမင်းဟာမဆော့ဆော့ကထပ်ပင်အံ့အားတင့်သွားပြန်သည်။လှေကားမအစင်မိမပြိုကိုတွေ့၍ဘယ်ကလာပါလဲ။ဘာကိစ္စနှင့်လာပါလဲဟုအံ့အားတင့်ကမေရီဟု၍နည်းနည်းမျှမထင်။ယနေ့ညနေမေရီလာမည်သိတော်လဲဒီကိုင်မျိုးဒီပုံပန်းမျိုးဟုစိတ်ထဲ၌မကူမီ။ရုပ်ရည်တန်တန်အထက်တန်းကြကြရုပ်မျိုးလည်းမထင်မိ။ရွက်ချမ်းရေချိုအသက်အရွယ်ကြီးကြီးတဲကခရင်မတယောက်ပဲဟုစိတ်ထဲ၌တမန်ကရှံကပင်မှတ်တမ်းတင်ထားမိသည်ဝင်ကြီးမှာဘာဆက်ပြောရမှန်းမသိတကယ်သို့ကြောင်သွားကလှေကားချေရင်နှင့်မနီးမဝဲတွင်ရှိသောကျိန်ကလထံကိုဆွဲထိုင်လိုက်သည်မေရီသည်အိမ်ထဲသို့ဝင်ယုံမျှဝင်ကတကားနား၌ရက်လိုက်သည်စစ်စတာကဒီနေ့ညနေလာမယ်ဆိုလို့ကျွန်တော်လဲရုံးကဆော့ဆော့ပဲဆင်ခဲ့တယ်ကြောက်တန်းကဘယ်နေ့ကပြန်ရောက်ပါသလဲကျမရောက်နေတာနှစ်ရက်ရှိပါပြီ။ကိစ္စလေးတွေရှိနေသေးတာနဲ့အလုတ်ကဒီနေ့ဝင်မယ်လား။ဝင်ကြီးသည်တတ်တက်ဤတည်ငြိမ်ချောမွေ့သောကျုပ်စင်းအရှိန်ဖြင့်မေးရသည်ပင်အာနာဟန်ရှိသလိုလိုရဲရဲတင်းတင်းမမေးဝန်ချေ။ကျမမနက်ဖြန်ညနေမှာလာခဲ့ပါမယ်။တပတ်ခါဒီဇင်ဘာလတည့်ရက်နေ့ကစပြီးအလုတ်ဆင်းပါမယ်။ကျမနေဖို့အခန်းကိုတစ်စိတ်ကြီးကွင်ပေးပါ။ဦးမင်းဟန်သည်ကလထိုင်မှထလိုက်ကကြည့်ပါကြည့်နိုင်ပါလေပြောပြောဆိုဆိုလှေကားအောက်မှအခန်းကိုဖွင့်ပြသည်တတက်သည်ဖြေးဆေးစွာလှမ်းဝင်သွားလျက်မိမိနေရာမည်အခန်းကိုအပေါအဝါကလှမ်းကြည့်လိုက်သည်ဝင်ပါအထဲဝင်ကြည့်ပါခင်ဗျာတတက်သည်အခန်းထဲသို့ဝင်လိုက်သည်ဝင်ကြီးကအဝါ၌ရက်ကြည့်နေသည်အခန်းထဲ၌တယောက်အိတ်တက်သားကလေးတစ်လုံးဗီဒိုမှန်ကုန်တစ်လုံးစပွဲခုံကလေးနှင့်ကလတ်ထိုင်တစ်လုံးရှိသည်အခန်းထဲ၌ပင့်ကူအိမ်နှင့်ကြက်ခိုးများတွဲလောင်းဆိုင်လျက်ကျမ်းပေါ်တွင်ပိုးဟပ်များပြေးလွှားနေကြသည်တတ်တတ်သည်အနောက်ဖက်ပရင်ပေါက်တကားမှကျက်များကိုတည်တည်ချာချာလိုက်ကြည့်သည်ထို့နောက်အခန်းထဲဝင်သောတကမာကြီးမှကျက်ကလတ်များကိုလှမ်းကြည့်ကအပြင်သို့ပြန်ထွက်လိုက်သည်ကျွန်တော်အိမ်ကတော့လူနေတဲ့အိမ်နဲ့တော့မတူဘူးဗျာတိတ်ကိုညစ်ပတ်တာတတ်အောင်တော့အတော်လှုပ်ယူရမှာပဲဝင်ကြီးမှာစိတ်ညစ်ဟန်ဖြင့်ညီးတွားပြောလိုက်သည်ဟောရာကဧကန်ဟုတ်ကဲ့ခုနဟိုအဝါကမြင်ရပါပြီဟောရီဘက်ကသမင်းစာကန်တတ်တတ်ဒီသမင်းစာကန်တဲ့သို့ဝင်သွားကဟိုကြည့်တီကြည့်ကြည့်လျက်ဗီဒိုကိုလှက်ဖွင့်လိုက်သည်ဗီဒိုထဲတွင်လှပသောတိုက်ပကံစုံများလက်ဖက်ရည်ပကံစုံများဖန်ကွက်များပြုတ်သိပ်ထိုးထားသည်ဗီဒိုအန်စွဲထဲ၌ငွေခရင်ငွေစွန်ငွေသားများမှာ40ခန့်ရှိလေသည်ရေခဲတစ်တာကြီးကိုဖွင့်ကြည့်လိုက်ရာစိမ်းစားဥတွဲကြီးကိုတွေ့ရသည်ကျွန်တော်တို့ဒီအိမ်သိန်းတော့ဟောရီစပွဲပေါ်မှာလက်ဖက်ရည်စပွဲဟာပြင်ထားတဲ့အတိုင်းပဲခင်ဗျမျက်နှာဖြူတွေတုတ်ချေတင်ပြေးကြတာတောက်စားသွားပုံတော့မရဘူးမိခင်ထားတဲ့ပေါင်မုံတွေဟာခြောက်မာနေတာပဲဦးမင်းဟန်သည်ပြောပြီးရီမောလိုက်သည်အပေါ်ရမ်းမှာအိတ်ခန့်ဘယ်နှခန့်ရှိပါသလဲတတကဝင်ကြီးနှင့်အတူလိုက်၍ရောနှောရီမောခြင်းပြုံးရွှင်ခြင်းမလုပ်ဘဲမျက်နှာတီတီနှင့်ပင်မေးလိုက်သည်အပေါ်ရက်မှာအိတ်ခန်းသုံးခန်းပဲတခန်းကတော့ကျွန်တော်အခန်းတခန်းကကျွန်တော်မိတ်ဆွေတွေနေကြတယ်နောက်ဖက်ကအခန်းကတော့ဧည့်သည်တွေလာရင်တဲကြတာပဲတက်ကြည့်ပါလားနေပါစီတော့ကျွန်မအလုပ်ဝင်မှတက်ပါတော့မယ်ဝင်ကြီးနဲ့နေတဲ့မိတ်ဆွေကဘယ်နှဦးပါလဲသူတို့ဘလို့အလုပ်ကံများလုပ်ပါသလဲအားလုံးယုံသမားကြီးပါပဲသူတို့ရုံးကမလာကြသေးဘူးပေါင်း၄ယောက်ပဲသူတို့ရော
ကျမစီမံခန့်ခွဲထားကိုသဘောကျပါမလား။နောက်ပြီးကျမကိုအစီခံလူများဆက်ဆံသဘောထားနေကြမှာလားရှင်။တသက်သည်အိမ်ကထွက်လာကလေးကသူ့ကိုယ်သူရဲစေးတင်လာခဲ့သည်။တသက်ဤမူယာဟန်ပန်အားလုံးမှာဘယ်တော့မှသူ့၌မရှိဘူးသောတတိထူကိုမွေးမြူတက်ဆင်လာခဲ့သည့်အတိုင်းသူ့အတန်ဘလို့ထားရမည်၊သူ့မျက်နှာဘလို့ရှိရမည်၊သူ့ပုံပန်းဘလို့ဖြစ်ရမည်ပုံစံကြရန်တစ်ဆက်ကန့်မြတ်မမေ့အောင်သူကိုယ်သူတတိကြီးစွာထားလျက်ပြောဆိုနေသည်သူတို့တို့တော့စိတ်ချပါပြီးဒီလူတွေဟာဟော့ဟော့ရမ်းရမ်းတွေမဟုတ်ကြပါဘူးလူကောင်းတွေပါစီမံအုပ်ချုပ်မှာကိုသဘောမကျစရာမရှိပါဘူးအစီကံရဲလို့များတော့ကျွန်တော်ကအစတအိမ်လုံးကသဘောမထားပါဘူးကျွန်တော်တို့အိမ်ကိုစီမံအုပ်ချုပ်သူလို့နားလည်ကြပါမယ်တတအိမ်မျက်နှာကိုဝင်ကြီးကစိုက်ကြည့်လျက်တဖက်သားစိတ်ရှင်းအောင်စိတ်ရောကိုယ်ပါပြောပြနေရတတ်တမှာစိတ်ထဲ၌ကျေးဇူးတင်သွားသည်မိဖို့ကရောရှင်မိဖို့ကနောက်ဖက်ခံပါပါထမင်းချက်ရှိပါသလားဒီအိမ်မှာအလုံးလုံးတဲ့အလုံးသမားဘယ်နှယောက်ရှိပါသလဲထမင်းချက်ကလားအဖိုးကြီးတယောက်ပဲရှိတယ်အိမ်လဲတာကျင်းတာတော့ဒီကလားကြီးအားတဲ့အခါလှဲထင်ပါရဲ့ဒီလိုဆိုရင်နောက်ထပ်ဘဝိုင်းကလားတယောက်နဲ့ဂျာဒူးတော့လိုပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်နတ်ဖန်ရှာပြီးငှားထားလိုက်ပါမယ်တတတ်သည်တစုံတစ်ခုကိုပြောမြည်ဟန်ပြပြီးမှချိန်ဆစဉ်းစားသလိုတွေ့၍သွားသည်ဝင်ကြီးကဒီပြင်ရောဘာပြောကြံပါသေးတယ်လဲဟုမေးလိုက်သည်ဟုတ်ကဲ့ကျမမိမသားတူအနေနဲ့ပြောရတာပါရှင်ဒီမှာမိမဆိုလို့ကျမတယောက်ပဲရှိလို့ကျမအတွက်စိတ်ချကြပါလေအာစိတ်ချပါတအိမ်ထဲနေကြတာနှမကလေးတယောက်လို့စောင့်ရှောက်ပြီးသဘောထားကြပါမယ်မောင်နှမလိုနေတာမျိုးလဲကျမမကြိုက်ပါဘူးဝင်ကြီးမှာဘယ်နဲ့ပြောရမှန်းမသိတဲ့ကဲ့သို့တတ်တတ်အားခက်ဆိုင်ဆိုင်ကြည့်လိုက်ခါမျက်နှာပိုးတက်သွားသည်တတ်တတ်သည်ပြောပြီးအင်ဂျူရီကြီးကြီးထားလိုက်ခါခက်တောင်တောင်ပင်ရက်လျက်နေသည် No ဘလို့ကြိုက်ပါသလဲဘလို့သဘောထားရမလဲဝင်ကြီးကသူ့မျက်နှာကိုပြင်၍ခက်ဖြည်းဖြည်းမေးလိုက်သည်ကျမကိုအလုရှင်နဲ့အလုသမားလိုပဲသဘောထားပြီးကိုစီကိုကန်းနဲ့နေချဖို့ပါပဲ။အော်အော်ကောင်းပါပြီ။တတတ်သည်တစ်ချိန်လုံးဝင်ကြီးအားအ깨ခတ်ကြည့်နေသည်။သဘောကောင်းပုံအ깨ခတ်၍ရသည်။သူ့နေရာနှင့်နေရာမကောင်းပဲနေရာတကာသဘောကောင်းမည်ပုံလဲပေါက်နေသည်။မိမိနေစဉ်မိမိနှင့်ယင်းဤခင်မင်သွားမှလဲနည်းနည်းမှအလိုမရှိချေ။ခတ်စိမ့်စိမ့်နေရန်သာအလိုရှိ၍ရုတ်တရက်ရသောအကြံဉာဏ်ဖြင့်စွတ်ပြောထဲလိုက်သည်။ကျမအလုပ်ဝင်ဖို့သဘောချပါပြီ။တခုတော့ပြောဖို့ကြံပါသေးတယ်။ကျမအလုပ်ဝင်တဲ့အခါမှာကျမကိုကျွန်တော်ခမားနဲ့ပြောဆိုဆက်ဆံဖို့မလိုပါဘူး။ကြုံနဲ့ပြောနိုင်ပါတယ်။ကောင်းပြီ၊ကောင်းပြီ။ဝင်ကြီးထံမှကောင်းပြီ၊ကောင်းပြီဟုနားထောင်လိုက်ရသောစကားသံမှာတသက်စိတ်တိုင်းကျဖြစ်သွားလေသည်။ဝင်ကြီးမှာဟန်ကြီးပန်ကြီးမလုပ်သူသဘောကောင်းသူတယောက်ဖြစ်၍မိမိနှင့်ဆက်ဆံရေးမှာခက်တီတီခက်မှန်မှန်ဆက်ဆံဖို့ရာအရေးကြီးသည်ဟုအရေးတကြီးတွက်မိသည်။ကျမသွားပါအောင်မယ်။နတ်ဖန်ညင်းဒီဒီချိန်လောက်ကျမပြောင်းလာပါမယ်။ဟုတ်ကဲ့ဟုဆိုပြီးမှတရိယာသဖြင့်ကောင်းပြီဟုဆိုကဘာနဲ့လာသလဲဟုမေးလိုက်သည်။ကျမမြင်းလဲနဲ့လာပါတယ်။တတသည်ပြောပြီးတစ်ချက်သေးလှည့်ထွက်လာခဲ့သည်။ဦးမင်းဟံမှာခြံထဲတွင်လျှောက်သွားသောတတကိုအိမ်ဝါကစူးစိုက်၍ကြည့်နေသည်။မိမိကကားနှင့်ပို့ရန်စိတ်ရှိလျက်နှုတ်မှမထွက်တောင်ပြုတ်မှုဆက်ဆံသွားသောမေရီအားတမျိုးပဲဟုစိတ်ထဲတွင်တမျိုးချင်းဖြစ်၍ကြံရစ်ခဲ့သည်ခြံရှိ၌မြင်းလဲဤကျူသံခွာသံကလေးကိုတဲ့တဲ့ကြားလိုက်ရကမြင်းလဲထွက်သွားသည်ဦးမင်းဟန်သည်ဧကန်းတဲ့သို့ဝင်လာခဲ့၏ဆိုဖာပေါ်၌ထိုင်လျက်မေရီကိုစဉ်းစားနေသည်မေရီနှင့်တယောက်တစ်ခုံးပြောချဆိုကြပုံကိုပြန်လှန်စဉ်းစားနေခိုင်အိမ်ထဲဝင်လာသောလူသံကိုကြားလိုက်သည်ဝင်လာသူမှာအသားဖြူဖြူပုပုကရုံးစလုံးနှင့်နောက်ခံမွေးရေးရရှိသူကိုထုံးဖြစ်သည်ကိုထုံးမှာဝင်ကြီးအိမ်တွင်နေသောဝင်ကြီးဤတိုင်ပင်ပေါ်တိုင်ပင်ပတ်မိတ်ဆွေလဲဟုတ်၏အင်္ဂလိပ်ခေတ်တခင်ဘဝကနိုင်ငံရေးလှုပ်ဖို့ကင်ပတ်လဲဖြစ်သည်လွယ်အိတ်ကိုမလွယ်ဘဲစုတ်ကန်ရန်ခါလျက်လေချွန်လာရင်ခြေလန်းတွတ်တွတ်ဝင်လာသည်အိမ်ပေါ်တက်ရန်လေကားနားသို့ရောက်ပြီးမှဝင်ကြီးကိုဧကန်းထဲ၌ရိတ်ခနဲမြင်လိုက်၍ဧကန်းထဲသို့လှည့်ဝင်ခဲ့သည်တန်နေကရင်မကြီးမလာသေးဘူးလားဗျ။ဝင်ကြီးနှင့်အတူနေသူများမှာယနေ့ညနေမေရီလာမြီကိုဝင်ကြီးကပြောပြ၍တိထားကြသည်။
ဝင်ကြီးအမျက်နာသည်မပြုံးမရဲ့ကြီးရှုတီလျက်ရှိသည်သူသည်သူ့မေးကိုလက်နှင့်ပုတ်နေသည်သူ့ပေါင်ပေါ်၌စာအုပ်တင်ထားသည်ကိုထွန်းသည်ဝင်ကြီးနှင့်မျက်နှာချင်းဆိုင်ဆိုဖာပေါ်၌ကိုကိုပြစ်ဆောင်ထိုင်ချလိုက်ရာစပရေများညှုတ်ခွေကျသွားသည်ခုနကလာသွားပြီဗျဝင်ကြီးကခက်အေးအေးပင်ပြောသည်ပန်းနေလေဟာမုံပေါ်ရဲ့လားဘယ်ရွယ်လောက်ရှိပြီလဲအဖွားကြီးလားဝင်ကြီးသည်ပြုံးလိုက်သည်သူ့မျက်လုံးများမှလက်လာကြသည်စိတ်လက်ရွှင်ပြကြည်လင်သည့်အခါများတွင်ဝင်ကြီး၏မျက်နှာမှဝင်းထိန်ကြည်လင်နေတတ်သည်အဖွားကြီးမဟုတ်ဘူးဗျအသက်25နှစ်လောက်ရှိဦးမယ်တော်တော်ကိုလှတယ်ဗျာကိုထွန်း၏မျက်ခုံးများသည်အပေါ်သို့မြောက်တက်သွားလေကနှစ်ဖူးတစ်ခုလုံးတွန့်ရှုံသွားသည်ဟောင်းလောင်းဟနေသောပါးစပ်တွင်သူ့မေးစိတ်ချွန်ချွန်မှအောက်သို့ကျနေသည်ဟန်လုံးလို့ခတ်နေတယ်ဗျာကျွန်တော်တောင်သူ့ကိုစကားပြောရတာကြက်ကြက်ပဲအင်းအင်းစိုးစားမအောင်ဘလို့ပြောကြဆိုကြလို့လဲကိုထွန်းကလထိုင်အဆက်နားသို့ရောက်အောင်သူ့ကိုကိုရွှေ့လိုက်သည်ဦးမင်းဟန်သည်သူ့ရင်ဘက်ကိုလက်နှင့်ပုတ်လျက်ပြုံးပြုံးပင်ပြောပြသည်ကျွန်တော်အိမ်မော်ကဆင်းလာတော့အိမ်ဝမှာသူ့ရက်နေတယ်ကျွန်တော်ကသူ့ကိုဒီအိမ်မှာအလုလာလုံးမဲ့မေရီလို့မထင်ဘူးဗျာဂိုက်ဆိုင်ကတော်တော်ရုပ်ဖြောင့်ပြီးချောလာလားယုံကိစ္စနဲ့လာတဲ့ကြောင်းဆရာမလေးလားဘာလားအောင်မိမိတယ်သူကကျမမေရီပါပဲဆိုတော့မှအံ့အားကိုတင့်သွားတာပေါ့ကရင်လားကရင်နဲ့နင်းနေမှမတူဘူးဗျကျွန်တော်တော့တွေးလို့ကိုမရဘူးကရင်မဟုတ်ရင်အင်္ဂလိုကပြားတွေကဖြစ်မှာပေါ့ဗျကပြားရုပ်လည်းမဟုတ်ပါဘူးဗျဗမာရုပ်ကလေးကဲကဲပြောစမ်းမအောင်ဘလို့ပြောတယ်လဲအေးဗျသူကသူနေရမယ့်အခန်းကြည့်ကျင်တယ်ဆိုတော့ကျွန်တော်ကလေကားအောက်ကအခန်းကိုပြတယ်အဲ့ဒါဝင်ကြည့်ပြီးထမင်းစားကန်းနဲ့လည်းကြည့်တယ်အပေါ်တက်တော့တူလာမှပဲကြည့်မယ်လေအိမ်ရှိလူတွေကိုစစ်တာပေါ့ဗျအမဲဘလို့စစ်တာလဲကိုထွန်းဤမြင်တာသည်ပျောင်ချော့ချော့မျက်နှာဘေးဖြင့်ဆက်ဖြဲဖြဲဖြစ်သွားသည်သူတို့ဘာအလုပ်လုပ်သလဲလူပေါင်းဘယ်နှယောက်လဲပေါ့ဗျအမဲတော်တော်လိမ်မာတာကိုသူပြန်သွားမှကျုပ်ပြန်စဉ်းစားမိတယ်ကျုပ်ကယုံသမားတွေဟော့ဟော့ရန်ရန်မဟုတ်တဲ့အကြောင်းရှင်းပြပြရတယ်ပြီးတော့သူပေးမဲ့စီကံကိုသဘောမကျများဖြစ်ကြမလားတဲ့သူကကျွန်တော်တို့ကိုဗရိညင်စာချုပ်ချုပ်နေတာပေါ့ကိုထွန်းကပြောပြီးသူတယောက်တည်းပွဲကြတယ်လို့ဝါကနေရှိမောလိုက်သည်ခမားတို့တယ်မဟုတ်ဘူးဗျဆေးရုံမှာစစ်စတာကျွန်တော်ကိုပြောစားကသူပေးမဲ့စီကံကိုဝင်ကြီးကစလိုက်နာမှသူဒီအလုပ်လက်ခံနိုင်မယ်လို့ပြောတယ်ဆိုတော့ကျွန်တော်ဒီစကားကိုသတိမူလိုက်တာတော်တော်များစီကံကြီးသလားလို့တွေးမိတယ်အခုတော့ကျွန်တော်ထင်တာထက်တောင်စီကံကြီးလေအောင်မပြူခက်ပြက်ပြက်ထဲကလားဗျခက်ပြက်ပြက်မဟုတ်ဘူးဗျခက်တီတီမှခက်တီတီဗျဘမာကဒီလိုမျိုးမလုပ်ပါဘူးဗျအင်းကျွန်တော်လည်းစဉ်းစားနေတယ်နောက်ပြီးသူကပြောသေးတယ်ဒီအိမ်မှာမိမဆိုလို့သူတယောက်ထဲရှိတာမို့သူ့အတွက်စိတ်ချပါရစေတဲ့ဒါဗမာသဘောဗျဗမာကစိုးရိမ်တတ်တယ်ကိုထွန်းမှာမျက်လုံးများတောက်လျက်စိတ်ဝင်စားနေသည်ဟုတ်လိမ့်မယ်ကျွန်တော်ကအာမခံလိုက်ရတာဗျာသူစိတ်ချပါရစေတော့လို့ကျွန်တော်တို့နှမကလေးလို့အောင်းမေးပါမယ်လို့ပြောတော့ဒီနှမလေးလို့သဘောထားမှလဲသူမကြိုက်ဘူးတဲ့ဗျဝင်ကြီးသည်လေးတန်းခက်ရွှင်ရွှင်ဖြင့်ပြောကအတန်လွန်လွန်ဖြင့်ရှိလိုက်သည်ပြို့ခမရကဘလို့ပြန်ပြောလိုက်တယ်လဲဘလို့သဘောထားရမလဲလို့သူ့ကိုမေးရတာဗောဗျာအလုရှင်တဲ့အလုသမားလို့သဘောထားပါတဲ့အမဲအလားကြီးပဲကိုထွန်းကတလုံးစီပြောကမှတ်ချက်ချသည်သူကြည့်ရတာကျွန်တော်တို့နဲ့ရောရောနှောနှောပလူပလဲဆက်ဆံခြင်းနဲ့တရံမရှိဘူးကျွန်တော်ကမိမသားလေးရယ်လို့အရေးတည်ယူပြတာရင်းရင်ကြီးကြီးလှုပ်တာလည်းမကြိုက်ဘူးဗျသူ့ကိုကျွန်တော်နဲ့ခမားနဲ့စကားမပြောပါနဲ့တဲ့ကျုံနဲ့ပြောနိုင်ပါတယ်တဲ့အေကန်းတဲ့၌ဝေါကနေရည်တန်ကြောင့်အိမ်တဲသို့နောက်ထပ်ဝင်လာတော်သူသုံးဦးသည်ဧကန်းဝမအတွင်းသို့ခေါင်းသုံးလုံးထပ်ပြူကြည့်လိုက်ကြသည်ဟဲ့လူတွေလာကြလာကြခမားတို့ကိုအချုပ်ထဲချမဲ့ဝါထင်းအကြောင်းကိုလာနားထောင်ကြစမ်းကိုထွန်းသည်အပေါင်းအရင်တန်တန်ဖြင့်လှမ်းအော်ပြောလိုက်သည်ညင်သာတိုးတိတ်သောအတန်ဖြင့်အယက်မြင့်မြင့်ခက်နွဲ့နွဲ့အသက်အစိတ်ခန့်ရှိသောကိုတန်းအေးကဘာများလဲဗျာဟုတ်ဆိုကရှေ့ကဝင်လာသည်သူနောက်မှအသားညိုညိုတုတ်တုတ်ဗလာကောင်းကောင်းကာယဗလာလိုက်စားသူ
ဘောလုံးသမားကိုဝင်းမောင်နဲ့ကြံတူးမဘိုးကေကိုလက်နေအောင်ဖြီးထားကလူကြီးတန်တန့်ရှက်ဖြူလက်ရှိကာကီပေါင်းမီရှိဘုဖနဲ့အသက်နဲ့လက်ဆွဲတရေအိတ်ကြီးဆွဲလာသောကိုပါဆိုးတို့ဖြစ်ကြသည်ကျုပ်တို့အိမ်ကိုလာအုပ်ချုပ်မဲ့အိမ်ရှင်မကမိုးကျရွှေကိုလေးပြိုကိုပါဆိုးသည်ကိုထွန်းစကားမဆုံးမီသူ့ဝါသနာအတိုင်းရှင်ပြသွားသောမျက်နှာဖြင့်ဟာစွန်တာပဲပြိုဟုတ်ဆိုလိုက်ရာဝါကနေရှည်လိုက်ကြသည်ဦးမင်းဟာမှသူ့လူတွေကိုကြည့်လျက်ပြုံးရည်နေသည်သူ့ပဲကြက်တီးရမှာပဲဟုတ်ကိုထွန်းကကိုပါဆိုးကိုလက်မနှင့်ထိုးရင်းဝင်းကြီးကိုအတီပေါက်မျက်နှာဖြင့်ပြောလိုက်ရာဝါကနေရှည်ကြပြန်သည်မေရီကတိတ်ချောဆိုပဲဗျအသက်25နှစ်လောက်ရှိသေးတဲ့ကိုတော့မတွေ့လိုက်ရသေးဘူးကိုမင်းဟန်နဲ့တွေ့တာယောက်ျားရင်းနဲ့သူ့နေမှာမို့သူ့အတွက်စိတ်ချပါရစေဆိုလို့ကိုမင်းဟန်အထက်ထက်အာမခံလိုက်ရတဲ့ခမားတို့ဟာဟော့ဟော့ရင်ရင်မဟုတ်ဘူးလို့ပြောထားတာနော်ကာယပလကိုလိုက်စားသောကိုဝင်းမောင်ကရှူတီတီဖြင့်ဟုတ်တာပေါ့ဗျာမိမဆိုတော့ယောက်ျားရင်းနဲ့နေရတော့စိုးရင်ပူပန်မှာပေါ့ဟုတ်ဆိုလိုက်သည်အဲ့ဒါလိုလူမျိုးစိုးရင်ရတာပဲကိုပါဆိုးကဆွတ်လိုက်ရအားလုံးရေကြပြန်သည်ခမားတို့သူလာတဲ့နေ့ကစပြီးစတိုင်နဲ့နေရစားရမှာပဲသူ့ကိုစိတ်အနှောက်ရှက်မလုပ်ကြရင်ပြီးတာပါပဲဗျာဦးမင်းဟန်သည်လေသံအေးအေးဖြင့်မျက်နှာခက်တီတီထား၍ပြောလိုက်သည်လေဦးစလုံးဦးမင်းဟန်ကိုစိုက်ကြည့်ကြလျက်စောစောကမျက်နှာမျိုးမဟုတ်ပဲကိုရှိန်တက်သွားကြသည်ကျွန်တော်အကဲခတ်ရတဲ့လောက်တော့ဒီမင်းကလေးဟာဒီအိမ်ကိုကောင်းကောင်းအုပ်ချုပ်နိုင်မယ့်မင်းကလေးပဲအိန္ဒြေတိတ်ခါရှိတယ်အကင်းပါပြီးဖြတ်လက်တယ်ဗျကျွန်တော်လဲသူ့ကိုအယောဝင်လို့ရမှာမဟုတ်ဘူးဘသူနဲ့မှလဲရောရောဝင်ဝင်နေမဲ့ပုံမရှိဘူးကျွန်တော်အ깨ခတ်ရတဲ့လောက်တော့ဒါပဲဝင်ကြီးစကားဆုံးလျင်ကိုထွန်းကဆက်၍ဆော့ဆော့ကဝင်ကြီးနှင့်မေဒီတို့တွေ့ကြပြောကြပုံကိုတဆင့်ပြန်၍နောက်ရောက်သူတို့အားဖောက်တယ်ချပြောပြလိုက်သည်မေဒီအချောင်းကိုအသေးသေးစိတ်ဝင်စားလျက်တွေးခေါ်စဉ်းစားကတခဏတိတ်ဆိတ်နေကြစဉ်သူကိုခမားတို့ကအစေခံလို့များသဘောထားနေမှလားလို့မေးလို့ကျွန်တော်ကအစဘသူကမှအစေခံလို့သဘောမထားပါဘူးအိမ်လာအုပ်ချုပ်တဲ့သူလို့သဘောထားပါမယ်လို့ဝန်ခံလိုက်ရသေးတယ်ဗျဟုတ်ဝန်ကြီးကဆက်ပြောလိုက်သည်သူ့နေရာနဲ့သူတတ်မှတ်တာပဲပြောတာတွေနားထောင်ရသလောက်တော့ဒီအလုပ်ကိုအရေးစွန်ပြီးလာလို့တာတိတ်ထင်ရှားနေတာပဲအေးဟုတ်ပြီသဘောတရားရေးဆရာကြီးလှုပ်ဆမ်းမအောင်ဗျကိုထွန်းကအတန်တုံနှင်းနှင်းဖြင့်ပြောနေသောကိုတန်းအေးကိုနောက်လိုက်သည်ကိုတန်းအေးသည်ပြုံးရီလိုက်လေသည်ကိုတန်းအေးမှာရည်ကျင်သည်ဖြစ်စေမရည်ကျင်သည်ဖြစ်စေသူ့ကိုဘာပြောပြောပြုံးရီတတ်သူဖြစ်သည်အရေးစွန်တာဘလို့ထင်ရှားတာလဲဗျကိုပါဆိုးကထောက်လိုက်သည်ဒီအလိုမျိုးသူလုံနေကြမဟုတ်ဘူးဗျလုံနေကြမဟုတ်လို့သာသူ့အတွက်စိတ်ချပါရစေပြောတာဗောဗျယောက်ျားတွေနဲ့နေတဲ့အခိုက်မှာသူ့ကိုယ်သူဘလို့ထိန်းရမယ်ကျွန်တော်တို့ကိုလည်းဘလို့ထိန်းရမယ်ဆိုတာမနေခင်ကလေးကပြင်ဆင်လာတာသာကြည့်တော့မဟုတ်မှလွဲရောအရေးစွန်လာလို့တာကိုတန်းအေးသည်အချို့ယောက်ျားများကဲ့သို့မိမသားတွေကိုနှိမ်ချကာတယောပြောင်းလောင်လျက်ရည်စရာဖြစ်အောင်လှုပ်လှိပြောလေမရှိညာသာစိတ်အမြဲရှိတတ်သူဖြစ်သည်သူကစီးနဲ့ကန်းနဲ့နေတော့လဲကျွန်တော်တို့ကလည်းစီးနဲ့ကန်းနဲ့နေကြရမှာပေါ့ဗျာဝင်ကြီးကသူ့လူတွေအတွက်စိတ်ချရသက်သက်ချရအောင်သဘောဖြင့်ကြိုတင်၍ပြောထားလိုက်သည်အားလုံးဤစိတ်ကူးတဲ့၌မေရီမှာစမ်းနေကြသည်ထိုနေ့ည၌ဝင်ကြီးတအိမ်လုံးရှိလူကုန်ပင်မေရီမှအပဘယ်အကြောင်းအရာကိုမျှစိတ်မဝင်စားကြတော့ချေအထူးသဖြင့်ဦးမင်းဟန်ဤမျက်စိထဲတွင်မေရီမှာထင်းထင်းကြီးရပ်ပေါ်နေသည်